ဂါထာတော်ကတော့ဇလွန်မြို့မအောင်မြင်ဘုရားကြီးမှစံမခံဂါထာတော်ကြီးပဲဖြစ်ပါတယ်ဒီစံမခံဂါထာတော်ကြီးကိုရွတ်ဖတ်ပူဇော်သူများဟာကုန်းလန်းရေလန်းလေလန်းခီးသွားတဲ့အခါမှာဘေးအန္တရာယ်ကင်းကြောင်းလက်တွေ့အကျိုးပေးခြင်းကိုခံစားရသူတို့ရဲ့ကိုယ်ရိမှတ်တမ်းများအရသိရှိရပါတယ်ဒီဂါထာတော်မြတ်ကြီးကိုပါဠိတက်တဲ့ဖြစ်စေအနှစ်မြန်မာပြန်ဖြစ်စေမပြတ်ရွတ်ဖတ်ပူဇော်ပါကဘေးဥပတ်ရန်ဆွဲအန္တရာယ်အမျိုးမျိုးကင်းခြင်းအနာရောဂါကင်းစင်၍ကျန်းမာခြင်းနှင့်ပြည့်စုံခြင်းလောအကိုင်အယောင်းအဝယ်များအစဉ်ပြေပြီးတော့စီးပွားရေးလှလှပါများတိုးတက်ခြင်းသွားလျာလာလျာရောက်လျာမှာလူကျက်လူခင်ပေါ်များခြင်းမိမိအားညူစုသူမရှိကူညီသူသာရှိခြင်းမျက်နာမြင်ချစ်ခင်အတန်ကြာတဏဟုသောအကျိုးတူများကိုရရှိခြင်းမိမိအားတစုံတရာရံပြုရန်လာသောရန်သူပင်လျင်ရံမပြူပဲမေတ္တာစိတ်ဝင်ကားလိုအပ်သမျှကိုကူညီသွားခြင်းအစရှိတဲ့အကျိုးတူတရားများကိုရရှိခံစားကြရခြင်းပညာဉာဏ်ထက်မြက်ပြီးခက်ခဲတဲ့စာများကိုကြက်မှတ်ရလွယ်ကူခြင်းစာမဝဲဖြည့်ဆိုမိကျောင်းသားများအလုတ်အကိုင်းဝင်ခွင့်လျှောက်ထားကြသူများဤဂါထာတော်မြတ်ကြီးကိုအမြဲမပြတ်ရွတ်ဆိုပူဇော်ပါကကြက်ထားသောစာများမှတ်မိနေပြီးတော့စာမဝဲအရှိန်ကြောင့်ကြက်မှတ်ထားသည်များမေးပြောက်ခြင်းအလင်းမရှိပဲချောမောစွာဖြည့်ဆိုနိုင်ခြင်းရွတ်ဖတ်ပူဇော်မှုအကျဉ်းရစ်လက်နဲ့ကြာမြင့်လာပါကကိလေသာများလျော့ပါပြီးနိဗ္ဗာန်သို့မျက်မှောက်ပြုရန်အထောက်အပံ့ကိုရရှိနိုင်တယ်လို့ပင်အဆိုရှိပါတယ်အရေးကြီးဆုံးချက်ကတော့ယုံယုံကြည်ကြည်နဲ့ရွတ်ဖတ်ပူဇော်ရန်သာဖြစ်ပါတယ်ယုံကြည်မှုနဲ့လှုပ်သောအလုပ်သည်မလှုပ်မီကပင်တဝက်အောင်မြင်နေပြီလို့ရှေးအစဉ်ဆက်ပညာရှိကြီးများဆိုစမှတ်ပြုခဲ့ကြပါတယ်ဒါကြောင့်ယုံယုံကြည်ကြည်နဲ့ရွတ်ဆိုပူဇော်ကအထက်ပါအကျိုးတရားများခံစားကြရပြီးတန်တိဒုက္ခအငြိမ့်တက်ကိုရရှိခံစားနိုင်ကြပါစေလို့ပဋ္ဌနာပြုလျက်ဂါထာတော်ကြီးကိုရွတ်ဆိုပြပါမယ်ဣတိပိမိရကတေယအိဋ္ဌံဒုက္ခအနတ္တံတတ္တဘောဇင်ကောအရိယောအထင်ကြီးကောမေကောသတုတတိပဋ္ဌနံသဗ္ဗတအိန္ဒောသဟတသူရိယောအောင်နမောမေတ္တာနံရာဇဗယံသောရဗယံဥဒကဗယံဧကိဗယံတထဗယံသဗ္ဗဗယံဇေယောဇေယတုမင်္ဂလံအနိစ္စံသင်္ကတံပဋိစ္ဆာသမုပ္ပန္နံခယဓမ္မံဝယဓမ္မံဝိရာဂဓမ္မံနိရောဓဓမ္မံခမတိနောက်တစ်ခေါက်ရွတ်ဆိုပြပါဦးမယ်ဣတိပိပိရကတေယအိဋ္ဌံဒုက္ခအနတ္တံတတ္တဘောဇင်ကောအရိယောအထင်ကြီးကောမေကောသတုတတိပဋ္ဌာနံသဗ္ဗတအိန္ဒောသဟတသူရိယောအောင်နမောမေတ္တာနံရာဇဗယံသောရဗယံဥဒကဗယံဧကိဗယံတထဗယံသဗ္ဗဗယံဇေယောဇေယတုမင်္ဂလံအနိစ္စံသင်္ကတံပဋိစ္ဆာသမုပ္ပန္နံခယဓမ္မံဝယဓမ္မံဝိရာဂဓမ္မံနိရောဓဓမ္မံခမတိဂါထာတော်ကြီးရဲ့မြန်မာပြန်ကတော့သုံးပုံပိဋကတရားမြတ်သည်ဤသို့ဖြစ်ခြင်းပြည့်ခြင်းသဘောရှိသောအကြောင်းကြောင့်အနိစ္စမြည်ပါပေ၏ဤသို့ဖြစ်ခြင်းပြည့်ခြင်းတရားတို့သည်မပြတ်နှိမ့်ဆက်ခြင်းရှိသောအကြောင်းကြောင့်ဒုက္ခမြည်ပါပေ၏ဤသို့မိမိတို့အလိုသို့မလိုက်ကြိုက်သို့မပါအနှစ်သာရဘာများမရှိသောအကြောင်းကြောင့်အနတ္တမြည်ပါပေ၏ခုနှစ်ပါးသောဘောဇဉ်တရားသည်၎င်းအင်္ဂါ၈ပါးရှိသောမြတ်သောမေခင်တရားသည်၎င်းကာယ ानु ပါဒနာဝေဒနာ ानु ပါဒနာစိတ် ानु ပါဒနာဓမ္မ ानु ပါဒနာဟုဆိုအပ်သောတတိပဌာန်တရား၄ပါးသည်၎င်းအလုံးစုံသောတရားအပေါင်းကိုအစိုးရသောတရားမင်းဖြစ်တော်မူသောမြတ်စွာဘုရားသည်၎င်းရောင်ကြီးတစ်ထောင်လင်းဆောင်သောနေမင်းသည်၎င်းဤသို့ဖြစ်ခြင်းပြည့်ခြင်းသဘောရှိသောကြောင့်အနိစ္စမြည်ပါပေ၏ပြည့်ခြင်းတရားသည်မပြတ်နှိမ့်ဆက်ခြင်းရှိသောကြောင့်ဒုက္ခမြည်ပါပေ၏အလိုမလိုက်ကြိုက်မပါနှစ်သာရပါမျှမရှိသောကြောင့်အနတ္တမြည်ပါပေ၏
အထုသဖြင့်မြင့်မြတ်တော်မူကုန်သောမဟာမေတ္တာရှင်ဖြစ်တော်မူသောမြတ်စွာဘုရားသခင်တို့အားရှိခိုးပါ၏ထိုဘုရားရှင်တို့၏တကုတေဇောမေတ္တာတော်အာနုဘောတော်တို့ကြောင့်ရေဘေးမိဘေးခိုသူဘေးမင်းဆိုမင်းညက်ဘေးလက်နေဘေးသားစောသမီးဆိုဘေးအစရှိသောဘေးတို့ကိုမုတ်ချမသွေအောင်မြင်နိုင်ပါစေတည်းအကျဉ်ကြောင့်အကြောင်းတရားကိုဆွဲရဖြစ်သောအကျိုးတရားသည်ကံစေဥဒုအာဟာရတိဟူသောအကြောင်းတရား၄ပါးတို့ပေါင်းကားပြုပြင်ဆင်ရသည်ဖြစ်၍အမြဲမရှိကုန်ခန်းခြင်းသဘောရှိ၏ပျက်စီးခြင်းသဘောရှိ၏ယာကကင်းရာခန္ဓာအာယရဏဓာတ်တို့ချုပ်ရာငြိမ်းရာဖြစ်သောနိဗ္ဗာန်ချမ်းသာကိုပညာရှိသူတော်ကောင်းတို့သည်နှစ်သက်မြတ်နိုးကြပါကုန်၏ဒါကတော့သမဂံဂါထာတော်ကြီးရဲ့မြန်မာပြန်ဖြစ်ပါတယ်